ကျွန်တော်ဒီနေ့တော့ဒါကျွန်တော်မောင်နှမတွေခွင့်လိုက်တဲ့နေ့ဗီဒီယိုလေးပေါ့နော်ကျွန်တော်နောက်မှာဒါတခင်အဲလေးမိနစ်စာဆောင်းပါးလေးကျွန်တော်ထည့်ပေးထားတယ်ကျွန်တော်တို့ဒီနေ့ ကျွန်တော်မှားနေကြတဲ့အချိန်မှာယူဆိုင်ပါစိတ်တယ်မကြပါနဲ့ရန်ကုန်မွန်မိုင်းတွေမှာကျွန်တော်အားပေးတယ်မွန်မိုင်းတွေကိုတော့သူသဖြင့်စခိုင်းနေဝေးလေးရှောင်းမှာပြီးတော့ဟိုအချိန်ရရင်ကျွန်တော်တို့ကျွန်တော်ဗီဒီယိုဘီဘီအန်ကင်မရှိနေပါဘူးကျွန်တော်ခဏခဏပြောတယ်ကလစ်တူဒိုးလေးမှာကျွန်တော်တို့ဘီဘီအန်ကင်ကြီးမှာသူတို့ရှိမှာပတ်စံဝင်မှာမြန်မာနိုင်ငံဘီဘီအန်ကင်ကြီးပဲနဲ့ဘလိုင်းသွားရ
တိမနာဖို့တော်လန်ရေးမှာအတမနေကြနဲ့လူဟုကို88နဲ့နိုင်ရှင်ပြီးအတွေးခေါ်အဟောင်းကြီးနဲ့လိုက်ပါစီမျောနေပြီးအဘာတို့တုံးကလည်းဒီလိုပါဥရတုံးကလည်းဒီလိုပါပဲနဲ့စစ်ဖက်နက်ကိုကုန်ပြီးရှာနဲ့မရက်ယုံတမဲပြောနေကြတော့ဒါတွေဟာတရက်မပြက်လမ်းမထက်ကကြီးဆက်တွေရဲ့ဆန္ဒပြပွဲတွေပြည်တွင်းပြည်ပက88ထက်ပိုမိုကောင်းမွန်လို့နဲ့ပြည်သူလူထုတွေ88မှာမရှိခဲ့တဲ့ဤပညာတွေ88ထက်ကဘာကြီးရဲ့ထောက်ခံအားပေးခြင်းတွေ88က NCGUB ရဲ့ဘာရှင်တက်ပိုပြီးမြန်ဆန်တွက်လက်တဲ့ဘာရှင်အသစ်နဲ့ဖွဲ့စည်းထားတဲ့ NUG လိုပြည်သူအစိုးရတွေ88မှာမရခဲ့တဲ့တိုင်းရင်းသားအလုံးရဲ့ပေါင်းစည်းညီညွတ်မှုအင်အားစတာတွေကိုမှမစင်မစားအာမနာပဲနိုင်ငံရေးမှာဘိန်းတော့ဆရာလိုလိုနွားကွေးတင်တဲ့ဆရာလိုလိုအထာတွေနဲ့ပြောနေကြတဲ့အသာနေသူတွေဟာတမိုင်းရဲ့အမဲဆက်ကြီးနဲ့အတူအသေးနာကြပါလေ။ဒေါ်လာရေးကာလမှာအလုံးမပြက်ရုံမပြက်အသွားလာမပြက်လက်ဖက်ဆိုင်ထိုင်မပြက်ဘီယာဆိုင်ထိုင်မပြက်ဟီဟာဟာမပြက်နဲ့တိုင်းပြည်ကြီးဘာမှမဖြစ်သလိုသာသမီချင်းကိုချင်းမစာမနာတော်တဲ့တောင်ထဲမှာစစ်ခွေးတက်ကိုအမြင့်ဖြတ်တိုက်ထုတ်ဖို့ပင်ပန်းဆင်းရဲခံပြီးစစ်ပညာသင်နေကြတဲ့ PDF ရဲဘော်တွေကိုမှအာမနာတော်လန်ရေးကိုလှေကြုံလိုက်စီးပြီးအတားနေကြသူတွေဟာຫນွေဦးသမိုင်းမှာနာမည်ဆိုးနဲ့အသေးနာကြပါလိမ့်မယ်ຫນွေဦးမှာအသက်ပေးသွားတဲ့အာဇာနည်မျိုးဆက်တွေအကျဉ်ထောင်တွေမှာရောက်ပြီးအနှိပ်စက်ခံရတဲ့ຫນွေဦးရဲဘော်တွေပြည်သူလူထုပေါ်မြစ်တာတရားကြီးမားလွန်းတဲ့အမေစုတို့ကိုမှအာမနာရှာမကြိုးနဲ့ဖုံးဆက်တော့မိုင်တဲ့ကတောက်တော့မြမာဘီယာဖွာတော့ရူဘီစီးကရက်မွေးစုတော့မြဝရီပန်စီးပွားရေးလုတ်တော့ဥပိုင်နဲ့ပေါင်းစကားစကားတင်နာတွေချတော့အလူအရက်ဆွဲ
စစ်မိတ်စာကကြက်ဥဈေးလျှော့ရောင်းတာလေးအပြေးသွားဝဲကြစစ်ဘလူးတွေရဲ့ရက်ဆက်မှုတန်းကိုကိုယ်တိုင်မခံစားဘူးတော့မဆိုင်တယ်လို့အသားနေကြသူတွေကຫນွေဥတမိုင်းရဲ့တရက်ခံတွေအဖြစ်နဲ့အသေးနာကြပါလိမ့်မယ်။တိုင်းသားဒေသတွေကကိုယ်ညီကိုမောင်နှမတွေမိသားစုတွေအိုးအိမ်တွေဆုံးခွာစစ်ခွေးတွေရဲ့ရွာလုံးကျမိရှိုးတာခံရစစ်ဘေးလို့ရလူရဲ့ပြေးထွက်နေကြတဲ့ပြည်သူတွေကိုမှကိုကျင်းမဆာမနာ စကားစကားကြောင်းဖွင့်တော့ကလေးတွေကိုကြောင်းပြည့်အမိသားလေးပြေးဆောင်အေးစင်းလေးပြေးတိုင်အုတ်ကြီးနဲ့တက်အောင်ပေါင်းကာကွယ်စည်းလေးပြေးထုတ်စီဒီအန်သမားတွေပီဒီအက်ရဲဘော်တွေကိုတည်င်းပေးဒလန်လုတ်ကိုပတ်ဝန်းကျင်ဘာမှမဖြစ်သလိုနဲ့မဟာလာစစ်တပ်ရဲ့ကျေးကျွန်တဲ့ဖွဲ့ခိုင်းသမျှလို့ပြောသမျှနားထောင်နဲ့စစ်အာဏာရှင်တော်လှန်ရေးမှာသူတို့နဲ့မဆိုင်သလိုအသာနေသူတွေကຫນွေဥတမိုင်းရဲ့အယုတ
Mimiroya, Musadui, and Nagaboa Tabago, Se Anashin Tolayema, Medri, Ati Shishine, Jaya Taung, Jibonzo, Tansang, Ama Mango, Gonzo, Timimbi, Leshi Boari, Ati Manabo, Tolayema, Atamani Java, Nelo, Pure Life Piazzi, Yerobo, Mokcha Aoyami, The King Anne.